Mingla Walu no consapare, Jesu Roja, John La, Chowyaniti Yoshi Lavabi, near Sentine Chishu Dumia, Pia Kamji Pivasi, Sutang Javasu, Piake, Jesu Demare, Digni, Jesu Roja, John La, Chowyaniti, Lampia Pusanglu, Chimone, Digni Jaya Mediasgati, Sausia Pisiva, Chopura, Tap or Biojin, the Pisiva, the key Shunama, Apsi Sutang, here we have a Pia, Ami, Piake, Jesu Rogu Chimomare, General Miopai, either Labinia. เจอลีดานี่บ่เรอะร่อจ้างษาเด้มาอิตรีละยุทธะสุบี้တော့မြောက်ပိုင်းတောင်ပိုင်းမကွေးခင်မှာอิตรีละ12မျိုးကိုပထမဆုံးအုပ်ချုပ်တာရှောလူဖြစ်တယ်ဒုတိယဘုရင်ဒါဝိဒ်တတိယဘုရင်ရှောလမုန်ဖြစ်တယ်ရှောလမုန်ပြီးတဲ့ခါတိုင်းဘီကနှစ်ချမ်းကွဲသွားတယ်တောင်ပိုင်းမြောက်ပိုင်းဖြစ်တယ်တောင်ပိုင်းကိုအုပ်ချုပ်တာရှောလမုန်ရဲ့သားယောဘောင်လို့ခေါ်တယ်ယောဘောင်နဲ့အတူဘုရင်19ပါးဘုရင်မှတပါးတောင်ပ
ဒီလာခဲ့ပါပြီအခုတော့ကျွန်တော်မြောက်ပိုင်းကိုအုပ်ချုပ်တာတော့ရှောမုံရဲ့ပိတုကာဆရာနေဘရဲ့သားရေရောပေါ့သူကမြောက်ပိုင်းကိုအုပ်ချုပ်တယ်အဲ့ဒီမြောက်ပိုင်းမှာဘယင်အပါ 나다고바샤가난땡게랍시데저루다비엔가로바샤야타이라ဖြစ်ပါတယ်ပစ္စမဘယင်ကတော့ဇီမရီလို့ခေါ်ရဲ့ဘယင်ဖြစ်တယ်ရေယောပေါင်သားနာဒတ်နာဒတ်ပြီးတဲ့ကဘာရှာဆိုရဲ့ဘယင်အုပ်ချုပ်တယ်ဘာရှာပြီးတဲ့ကဘာရှာသားအီလာအုပ်ချုပ်တယ်အီလာအုပ်ချုပ်ပြီးတာနဲ့အီလာကိုဘသူကလောက်ကြံလဲဆိုတော့အခုငါးယောက်မြောက် ဘယင်ဇီမရီကလောက်ချံပြီးနန်းလူခဲ့တာဖြစ်ပါတယ်။တောင်ဒီကနေ့ငါးယောက်မြောက်ဘယင်ဇီမရီအကြောင်းကိုကျွန်တော်လေ့လာမှာဖြစ်တယ်။အီလာကသူ့ရဲ့နန်းတော်အုပ်အာဇဆိုတဲ့လူရဲ့အိမ်မှာသူမူအောင်တောက်နေတဲ့ချိန်မှာသူ့ရဲ့ကျွံဖြစ်တဲ့ဇီမရီဆိုတဲ့သူကလောက်ချံပြီးနန်းလူခဲ့တာဖြစ်တယ်။အဲ့ဒီဇီမရီလည်းဘယ်လိုအဆုံးသတ်ရသလဲဒါကိုကျွန်တော်ဒီကနေ့ဆင်ခြင်မှာဖြစ်တယ်။ အဲ့တော့ရေရောပေါင်ပြီးပြီနာဒတ်ဘာရှာအီလာဒီကနေ့ဇီမရီချောင်းကျွန်တော်လေ့လာမှာဖြစ်ပါတယ်။316အငယ်15က20အထိဖြစ်ရင်ဇီမရီဇီမရီချောင်းကျွန်တော်နော်ဇီမရီဆိုတဲ့ဘယင်နဲ့ပတ်သက်ပြီးကျွန်တော်လေ့လာမှာဖြစ်တယ်။316အငယ်15မှာသူနဲ့ပတ်သက်ပြီးကျွန်တော်တွေ့ရမှာဖြစ်တယ်။ဒီဘယင်ကသူ့ကြားတယ်ဒီဇီမရီကဒီမြောက်ပိုင်းဣသရေလဘယင်နေတဲ့မှာ9ရက်ပဲအုပ်ချုပ်ရတယ်ဘယင်ဖြစ်တ
ဒီမြောက်ပိုင်းဘရင်အပန်း20လုံးနဲ့မှာခொနိုင်ရပဲအုတ်ချုပ်ရတယ်ဘရင်ကဒီဘရင်ဖြစ်တယ်ဒီဘရင်ဖြစ်တယ်စီမရိအစစအကြီးခொနိုင်ရပဲအုတ်ချုပ်ရတယ်ဆိုကြရဘလို့ညံ့ဖြင်းတယ်လေဆိုတာသူကိုယ်နိုင်နဲ့သူရဲ့ဘရင်အီလာကိုသူကဘာဖြစ်လာလဲလောက်ချံပြီးသူနန်းလူထားတာဟောသူသူမြောက်သစ္စာဖောက်ပြီးနန်းလူတော့သူကိုသစ္စာဖောက်တဲ့သူလေပေါ်လာတယ်ဆိုတွေ့ရတယ်ဒါနေ့ ကျွန်တော်လောကကြီးမှာအသက်ရှင်နေခါသစ္စာတရားအလုံးနဲ့ပဲရည်ကြည့်ပါတယ်ဘုရားသခင်ကသစ္စာတော်ရှင်ဖျားဖြစ်တယ်တော့ဒီကနေ့ကျွန်တော်တို့ကဟာမိဘကွယ်ရာမှာဟာလားဘယ်သူမှမမြင်တဲ့ကွယ်ရာမှာဟာငါကြိုက်သူတော့နေမယ်လို့လုပ်လို့မရဘူးဟောကျွန်တော်ဘယ်သူမှမမြင်ပေမဲ့ဘုရားသခင်မြင်နေဆိုတော့တွေ့ရတယ်တောင်ဘုရားသခင်ကဘာပြောလဲ ထပ်ဖြောက်နော်ဘုရားသခင်ကိုကိုးကွယ်တော်သူကနာဝင့်ညာနဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်တယ်။တောင်ကိုဇီမရိယသစ္စာမဲ့တဲ့အခါမှာသူ့လေသစ္စာမဲ့ပြီးတော့လောက်ချန်တဲ့သူပေါ်လာတယ်။ကဲဒါလေးကျွန်တော်ဖတ်ကြည့်မယ်။သုံးရခန်းကြီး16ငယ်58ဖတ်ရင်ကျွန်တော်တို့ကြောင်းကိုတွေ့ရမှာဖြစ်တယ်။ကဲဟုတ်ပြီကျွန်တော်ဖတ်ကြည့်မယ်။ယုဒရှင်မြန်အာသ24ခွနနှစ်တွင် ဟောပမာရောယုဒရှင်မြန်အာသဆိုရနန်းဆန်တာ29နှစ်ဒါယေရုရှလင်မြို့မှာတောင်ပိုင်းယုဒရှင်မြန်အာသနန်းဆန်29နှစ်မှာတဲ့ဒီဘက်မြောက်ပိုင်းမှာတဲ့ဇီမရိဆိုတဲ့ဘုရင်ကတိရဇမြို့၌9ရက်ဆိုးစားဤကျွန်တော်ဒီတိရဇမြို့မှာဟာလားဒီဘုရင်နေပထမဆုံးနန်းထိုင်ခဲ့တယ်ဆိုတော့ကျွန်များကြီးရှင်းပြခဲ့တယ်အဲ့ဒီဇီမရိကတိရဇမြို့မှာသူခုနှစ်ရက်နန်းထိုင်နေ သူတို့ဇီမရိဒီသင်ဖွဲ့ယူရှင်မြန်ကိုတတ်တည်ဟုဖိလိပ္ပိ
give it on you, she ma, tacha, do bound with the rain charlie. Tony genuine, bojo me, or marigo, either ila shemi ya night. That tema, chimio chai. Dizzy mariga, 2 ye, but a mabaye, ila, do a tabi nanu lega. Ila, nanda nanema, ila, sure, bayenga. Do you know, oh, Aza, Ema, Muon, down in the Chima, Zimariga, went tubby, lochami, nanjutara. Did the ring, ore? Did Zimari nantam time be quanaya jama? Did Pilidi be? Give it though, mute, shima, Dutchani, de Duria, Idrila, Muria, Char. Charo through Tegani, Omri, Omri and Zimari, Abamado, Bamalem side. Omri Suraga, Eddie. Pilidi be give it on you, shima, tacha tare, tapuere, bojome, omri. I omri abdue, appeales or aha me appe. A yan sore. Omri a yan sore. Dame, either it alumuria, di zimarita sai, omri an eneto, the so omri obiente me, zimri obian lojan kite. Adioji jampe, omri ne osuria, tapue like chibi. I zimari and nano when wine night. By only zimari gurile, 2 year patamabi e lago, Tobi lojami, Mariana lutaro, 2 nan pian lume omri baller. Down lua sighted I papile, ye yares or 2 year. All right, Chimabe, hala. Omri the idrilam yudaru bound and guagibi, though mua twabi, dearism, you wine jai. Adi omri sure, ahamenji apivo. Omri. Oh, meow by either Gabayan, I am Yabayan, Zimario, I Omri, either Lumuria, a bonga. Give it though, me on a toppy, I dear as I'm you, wine night, none of wine night. Wine I beat on you go tie you, you yummy who Zimari the Tidoka. None or other when you meet me a poor man, none of me show the pin go dine daily. Zimaria, the Omri ne a poor ya, why me too, that day come on. To my 9 hours of the feet. I say, my two Nanda, Quania Vishi. To be young to Tessa, maybe Matia, what tubby to Nandu, or to Lume to lay, Polaris or 2 years. They are Yonji do Korea and the Tamahala sighted, I will lay, Jiharis or 2 years. To Miao, Doka beat her, to Doka be made to live a pile, Polar. Adi Yago Chi Jampincher, the Tama. General. Gogo to Miaga, do come up easy, Jay. Gogo, and him abuse, Jay. Go got it to meow, do come up, and him abuse. Go to meow, Matayama lowing. Go let Matayama low on behalf of your quack at her. Go to love the yada, load out of my go, Matayare, Lumet or Paulara. Go to meow, Matayalo, booze, woodhub. Oh, Jilly. Simmer to my 9 months to tea, tea not to part of him. I know what Mishu Ray. When I met the Anjan Kanaiba, Macau, none of our Mishu Ray. To tiny and none of Mishu, we took to Mishu the Ray. Down Quania Dream Mahala, Quania Benan Time B. Gogo Mishu the Dorabi. None of you who don't Mishu Ray or none of he Piaja. To the late day, we machine, none of Le Piaja. Ara H. Mabe, a Omeriga. I zimmerine, I nando one thing like. Thing like a command, nando le piacere, zimmeri le, three. A chamuga. He yob on like dollar, either lam you, Piamazi, or Lando, like you, Tabia shit on I do say, Pudo, a choundi. Babulo le, so zimmeri balulu, the yale, so ye yob on like dollar, general alu, the yob on me, a yan sure. Together way, zimmeri sure, bayangale, a yan sure, the sam made it. Pia came a check day, yari, goo, quere. He over on like the land I like be either alum yugo. Piemazi yet langu dua. Tui song yet a jong tarpiaga. Elu do zedi jong zimrio quania bay. Tabi seeing it. Now tarpia shit on I do zay pudo chandi. Dajang do attack. Now to go do tati yare. Georgina do nothing medu polar. Now zimri pimudo chuin ya. Amuya chuin the miyane. Pong kanjin yadi. There was a little long board. You know, being is hala. Through beauty and muya, join the miago, either like as when I eat her, eat air, we eat her.
Aku jauh tu terlalu pula Zimri. Zimri pun muda, amu ya cuman demi hadu ne. Hadu lalu demi alu ne. Pongkan je ayadi. Tu pongkan ke deh. Tu pongkan ne. Tu ye bayen ilau tu pongkan ke. Tu bayen ilau pongkan ke deh ayah. Tu lalu ke deh ya alu ngu. Itu dia tu main apa le? Ye thar. Tu terlalu pula pongkan ke. Atau sesama ke. Tu mian tu Maria tu alu lo. Tu Maria lo main tu apa le? Pola le satu ya. Tahun ini generally lah le Zimri sure bayen. Konya be nanti ni ada Zimri, no di bayi ha. Konya be nanti ni apa biro? Tugu Omri sura bayi nga wanti ni. Zimri ya, tu mana yang mandi lo balu? Nana Omisho bi, tugu tu le Omisho tati doale. Tengok di Zimri nanti ni terjemu ma. Omri ya telar eka nanti lo mera bo, nana ia mila mai. Dan jauh Omri ga, ay terusam yuma nama time be, Shamari mu tu apa yang time na. Dan jauh Omri letakkan ini sabi Shamari mu yau dora. Tahun di mampai ini apa jenis ya? Nansa time na je, iyo bangko, nada ko, pasau, ilau, zimrio, ngayau longa, terusam yuma be nama time na, terusam yuma. Tapi aku Zimri ya tu tiri kama balu le. Nana wa misu tiri dua ro. Nana iya piaja dua ro. Aiy nauta lah le Omri ya di. Tirazam yuma tu nama thayno. Cawan lau betu tirazam yuma kena ni bi. Taunshen Shamira si ani Shamari mugu. Alah aiy mana fajar itu cah awal ini. Aiy Taunshen Shamira si ani aiy taun welai bi. Shen Shamira Shia Welu Shamari Lu Namai Bibi Mute Lai De Ayani Sabi Shamari Mew Adruya Mew Lop Jam Shatwa Bajang Lai Chua Di Toya Khani Satchao Ange Satchao Zimriya Tadu Anyang Khami Dain Ti Dwara Mo Masare Me Tene Pate So Ayra Kwaniya Be Nantai Yamala So Di Sisen Anu Mijo Lai De Do Lauk Sure Be Zimri Tu leh mani ya, mana tu dua, betul mana leh mani ini surat bawa mewah ni. Tapi orang itu kau ni apa nanti ya? Ti nanti orang itu kulo miso itu leh miro leh mandi dor. Tahu nama ini begini ya? Tiada mewah mana nama thay, mana usah mari mewah mana bawa thay. Bawa di Zimri ya, ini nanti orang miso gel. Tapi awak cik jangan Zimri surat begini, atau surat. Masalah ni mete ni pada begini. Tumi aku doa biar dia biar, tetap sahau dia biar, tetap masih dia biar, mari halu dia biar, dua halu dia biar, tapi aku kena teh bercari, sorry, kena ia bercari, kena ia tuin, na cawa, tahun ini jenis yang tetap mah senjen siaga, zimri ni patah biar, cetung cet jo, popjaja ni, nama dia cakar o, tirazam yuma kena ia, nan thayar dia biar macam ni, nama ni cakar o. Omri ye, luk cianjeng gu kanyar eh, tu dewan lama kambe, nan cagai le bayam sih. Zimri itu luriya lama kau, luriya lama kau tu ada enso time. Nasun luriya lama kau tu ada enso time ho, kau ni ane biasa ya, bau ni tu luk ciamai tu pola, bau ni di Zimri ale, tu ya perma bayam tu luk ciamthal. Tahun luri lama kangeere bayang apa tu le? Zimri pade suragu tu ya. Banyak luri lama kana. Cepat tungjat. Nampak ni mita amshilo. Nampak ni mati hara lulu. Nampak tu dozi ay lulu. Ya biasa ni. Banyak luri lama kana. Nampak ni mita amshilo. Tu tu apa senzar? Tahun tu bidah tu tu masenzar ke Zimri. Tahun luri tu lama kau. Tahu nama dia ni dah mesir, nama ni Madiyalu, Madiyalu tu. Tu tiang mati bala, mati itu nan awam miso binti dia tu. Apa Madiyalu? Tu mani awam itu tu, tu mana mani ini sura pungsan itu lagu apa? Si mani tu sura. Tahu Madiyalu dia biar. Nama tu orang apa? Tujai lu. Pihak yang mencari agung lu. Agung lu dia jang pihak yang si ini kaya. Nama tu dia dia cakap apa? Tu ye boleh jiwab awang lagi deh langgu.
มาไล่เนี่ยหลุพญาทิกะเปียวท่าดาติติยีเนี่ยยะอ๋องไล่ได้จองซงชงวะอะดิกะนี่จรุตตะตะมาเนี่ยพญาทิกะไม่ไฉ่ดาติติยีเนี่ยสัดลุเยยะนี่ไม่ซงชงยินเนาะเฉยไหนยินซงชงวะไหนเนี่ยだเมพญาทิกะไม่ไฉ่ดาหมะลุเปพญาเนตตะเดตะตาเนี่ยอัตถะศีญเนาะไม่ยะดีดาไม่ชิดีดาไม่ยောက်ลาดีเดก้าวจีดิกูยောက်ลาซีเลยเมพญาทิกะก้าวจีปี้ไหนเนาะพญาทิกะเนตตะเดตะตาเนี่ย အသက်ရှင်တော်သူများဖြစ်ပါစေလို့အားပေးရင်းဇင်မရီနဲ့ပတ်သက်ပြီးနေကုန်းချုပ်လို့လေကျမ်းသာသူရောက်ချင်းစီတိုင်းဖျားသခင်သာ၍ကောင်းချီးပေးပါစေ God bless you all ချစ်ချင်ညာစရာကတော့နှစ်ဖန်ညနေမြန်မာစံတော်ချိန်ကျွန်တော်တို့တုံနိုင်ဘွဲမှာပြန်လည်တွေ့ဆုံမှာဖြစ်တယ် 6 ရောက်မြောက်ဘရင် Omri အကြောင်းကျွန်တော်လေ့လာမှာဖြစ်တယ်။ Omri ကိုလည်း ဖျားသခင် ဘလူ စီရင် ခဲ့လေသူလည်းဇင်မရီကိုဒီလိုပဲလောက်ခဲ့တဲ့အခါ Omri လည်း ဘလူ ဖြစ်ခဲ့လေဒါကိုကျွန်တော်နှစ်ဖန်မြန်မာစံတော်ချိန်တုံနိုင်ဘွဲမှာ ပြန်လည်တွေ့ဆုံမှာဖြစ်တဲ့ဒီကနေ့ကျွန်တော်တို့အနေငယ်နောက်ကျခြင်းဒီအင်တာနက်လိုင်းအနေငယ်လေးကြံ့ကြာမှုကြောင့်เนาะလိုင်းကျတဲ့အတွက်ကြောင့်ကျွန်တော်တို့အနေငယ်ကြံ့ကြာပြီးနောက်ကျခြင်းဖြစ်တယ်နားလေကြည့်ရှုခွန်အားယူပေးတော်သူများအားလုံးကိုအထူးပဲကျေးဇူးတင်ကြောင်းဖော်ပြပေးလိုပါတယ်ကျွန်တော်တို့အသင်းတော်ရဲ့ဘေးမှာနှစ်ထပ်တုတ်ချက်ဆောင်အသင်းတော်ပြိမာန်တော်နှစ်ထပ်တုတ်ချက်ဆ
ောင်းကြည့်ပေးတယ်နှလုံးသားမှာမြင့်ဆွဲစီပါတိဆောက်ဆရာဖြစ်စီပါဇိမရီကဲ့သို့တစ္ဆာမဲ့သောသူမဖြစ်စီပဲမတရားလုပ်သောသူမဖြစ်စီပဲအတ္တကြီးသောဘယင်မဖြစ်စီပဲနှုတ်ဘတော်တိုင်းအသက်ရှင်လျက်ကိုရောမကြိုက်တဲ့အရာကိုစွန့်ပစ်ပြီးကိုရောအလိုတော်တိုင်းအသက်ရှင်သောသူများကိုကောင်းချီးပေးပါမြမဗီဒီလုံးနဲ့တစ်ကွာလုံးကနေကြည့်ရှုနေသောသူအားလုံးကိုကောင်းချီးပေးပါလေအထူးသဖြင့်ဒီကနေ့မွနေ့ချောက်တဲ့ဆရာဦးအောင်သိန်းကောင်းချီးပေးပါ၏69နှစ်တိတော်ဝင်သောဖျားသည်နှစ်ပေါင်းကာလအစမြဲကောင်းချီးပေးပါဖျားရဲ့ကိဏကောင်းချီးသာ၍ခံစားရစေပါအထူးသဖြင့်ဒီကနေ့မွနေ့ချောက်သောနတ်ခင်ဆောင်ဦးကောင်းချီးပေးပါ၏ယေရှုအမွေမြတ်တာတော်တူ၍ခံစားရစေပါလုံနေတဲ့အလုံးမှာတိုးတက်အောင်မြင်ခြင်းနဲ့ကောင်းချီးဖြစ်စေပါအထူးဖြင့်ဒီကနေ့မိုးနေရှင်ဖြစ်တဲ့ဒေါ်လီလီသိန်း62နှစ်တိုင်ထရုတ်ဖြတ်တာဝန်ယူသလိုသခင်ကိူနာကောင်းချီးသားစဉ်မြေဆက်ပေါ်သက်ရောက်စေပါဒီကနေ့မိုးနေရှင်ဖြစ်တဲ့ကိုချော်သူကောင်းချီးပေးပါမိသားစုလိုအပ်ချက်ဖြည့်ဆည်းတော်မူပါဖခင်ရဲ့နဲ့အတူတွာလာတတ်သောသားဖြစ်စေပါဒီကနေ့သက်ရှိစေပြီးတဲ့အန်တီဒေါ်ကော့ဘူးကောင်းချီးပေးတယ်အသက်80တိထောက်ဖြားသည့်တာဝန်ယူသလိုအန်တီကိုနှစ်ပေါင်း120တိတာဝန်ယူပါကျွန်တော်မေမောဖော်ပြပေးမယ်မိုးနေရှင်အားလုံးကောင်းချီးပေးတယ်မင်္ဂလာနှစ်ပတ်လည်းကြောက်တော်သူအားလုံးကောင်းချီးပေးပါတယ်ဘုန်းတော်ဝင်စားတဲ့သူတွေရဲ့ချက်ရှိတဲ့မိသားစုတွေကောင်းချီးပေးပါတယ်အန်တီအိုင်ရင်းဘုန်းတော်ဝင်စားခြင်းကြောင့်ချက်ရှိတဲ့ဆက်ဂျွန်ဆန်နဲ့တကွာသာသမီများမြင့်မြင့်များပေါ်မှာနှစ်သိမ့်မှုခွန်အားသာ၍တက်ရောက်စေပါဖခင်ယေကိနာကောင်းချီးသည်ကြည်ရှုသောဓမ္မပရိသတ်အားလုံးပေါ်မှာတော်ကောင်ကောင်းချီးဖြတ်ဖြတ်တက်ရောက်စေပါအထူးသဖြင့်ဖိဖိကတီနဲ့တကွကရောဖဖျားသာသမီမြင့်မြင့်များပေါ်မှာသာ၍ကောင်းချီးပေးပါကရောဖဖျားသခင်ရဲ့လက်တော်သည်မြန်မာပြည်ပေါ်မှာကွယ်ကာစောင့်ထိန်ထက်ကောင်းချီးပေးပါဆောင်းဝင်းရေးချက်တဲတဲ့သူတွေကိုပြည်လဲစေပါဒုက္ခရောက်နေတဲ့သူတွေလွတ်မြောက်စေပါဘေးဥပါဒ်တွေတောကတွေကေဝေးစေပါကျွန်တော်အသင်းတော်ရဲ့ဗိမာန်တော်ဘေးမှာတိုးချဲ့နှစ်ထပ်ဆောင်တိဆောက်ရရှိတယ်လိုအပ်သောအရာများသာ၍ပြည့်စုံပါပါဝင်သူများကောင်းချီးပေးပါထပ်မံလိုအပ်သောအရာများစွာသာ၍ပြင်ဆင်ကောင်းကြည့်ပြီးတဲ့ကိုရရဲ့ပြိမာတော်တူးချစ်ခြင်းကိုပါဝင်ခြင်းဟာထုမြတ်သောမင်္ဂလာဖြစ်တယ်။ဒါကြောင့်ဖျားသခင်သာ၍ပြင်ဆင်ပါတိဆောက်ရေးရန်ရအဆတ်ဆုံးကောင်းကြည့်ပြီးတဲ့တိဆောက်နေခြင်းပေါ်မှာဖျားသခင်ရဲ့လက်တော်ဆောင်ထိန်နဲ့ကွယ်ကကောင်းကြည့်ပြီးပါအောင်မြင်စွာပြီးဆုံးစေပါ။ယနေ့ကြားရတဲ့တရားစကားသည်အားလုံးရဲ့နှလုံးသားမှာမြင့်ဆွဲစေပါ။ဖျားရဲ့လက်တော်သည်ကြည်ရှုသူများမြန်မာပြည်နဲ့တစ်ကမ္ဘာလုံးပေါ်မှာကောင်းကြည့်ဖျားဖျားတက်ရောက်ပါမည်ကြောင်းခမည်းတော်သားတော်သရှင်သောဝိညာဉ်တော်သုံးပါးသူဖျားထံတော်ပေါ့မှပြေဝဆုံနေတဲ့ကောင်းကြီးသည်သင်တို့အားလုံးပေါ်သို့ကာလအစင်းမြင်ကောင်းကြီးဖြတ်ဖြတ်တက်ရောက်တည်ရှိတည်နေပါစေသောအာမင်ကျေးဇူးတင်ပါတယ်ကျေးဇူးသူအားလုံးကိုဖျားသခင်သာ၍ကောင်းချီးပေးပါစေ God bless you all ကျွန်တော်နောက်ပါပြန်လေးတွေ့ဆုံကြပါစို့